ဒီကောင်မလေးကိုဘသူညာအိတ်ခွန်မလဲဆိုပြီးတော့အလန်းစားပုံလေးတွေကိုချပြလာခဲ့တဲ့မော်ရဲဆူရှာထက်တစ်ချိန်တုန်းကနာမည်ကြီးခဲ့တဲ့မျက်နှာတချင်းပိုင်ရှင်အစိုးရ Flying ကွယ်လွန်အကိုဖြစ်သူနဲ့လက်တက်လိုက်တဲ့တငယ်ချင်းခေးဆက်သွင်းကိုပုံမလေးလေးပြောချလိုက်တဲ့တေုံဆောင်ထက်ထွန်းချစ်သူရှိနေပြီဆိုပြီးတော့ပရိသတ်တွေကိုချပြလာခဲ့တဲ့တေုံဆောင်ချူလေးဂျင်းစော့နေတဲ့အမိုက်စားပုံလေးတွေကိုပရိသတ်တွေအတွက်ဝေမျှပေးလာခဲ့တဲ့နန်းခင်စရာချစ်ဖို့ကောင်းတဲ့တတလေးရဲ့ဓပုံလေးတွေကိုချပြလာခဲ့တဲ့ဖေဖေနီတိုတေဇာနဲ့မိခိုင်ကိုမင်းနေကြပြီလားဆိုပြီးတော့တူတာအောင်နဲ့ဇုံတွဲပုံလေးတွေကိုမျှဝေဖော်ပြပေးလာခဲ့တဲ့ခွန်းနေကြီးချိုမတော်တဆဓာရှာရလေးကနေပြီးတော့ခွဲလိုက်ရတဲ့အတိကိုဖြစ်သွားတဲ့အကြောင်းပြောပြလာတဲ့တေဦးဆောင်မိမိကိုကိုဂီတာလေးတီးပြီးတော့တချင်းလေးချင်းနေတဲ့ပုံလေးတွေကိုဝေမျှပေးလာခဲ့တဲ့မိမိမို့သမီးဖြစ်သူကိုရုပ်ဆိုးတဲ့မလှဘူးလို့ဝေမခံရလို့စိတ်မကောင်းဖြစ်နေတဲ့တေဦးဆောင်ခိုင်သိန်းကြီးအစာရှိရဲ့အနုပညာတရင်လေးတွေကိုတင်ဆက်ပေးမှဖြစ်ပါတယ်ဒီကောင်မလေးကိုဘသူညာအိတ်ခွန်မလဲဆိုပြီးတော့အလန်းစားပုံလေးတွေကိုချပြလာခဲ့တဲ့မော်ရဲဆူရှာထက်မော်ရဲဆူရှာကတော့အမိုက်စားကနာကိုအချိုးစားရနေတူတူပရိသတ်တွေအကြိုက်အကောင်းဆုံးသောဓာတ်ပုံတွေကိုရိုက်ကူးတင်ဆက်ပြသနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ရဲ့အပီချစ်ကမှုတွေကိုအခိုင်အမာအပြည့်အဝရရှိထားရမော်ရဲတူဦးပဲဖြစ်ပါတယ်အခုတကောင်မဆိုရင်လေမော်ရဲဆူရှာကဒီကောင်မလေးကိုဘသူညာအိတ်ခွန်မလဲဆိုပြီးတော့အလန်းစားပုံလေးတွေကိုအခုလိုမျိုးချပြလာခဲ့ပါတယ်မော်ရဲဆူရှာကဓာတ်ပုံထဲမှာမလှဘူးအပြင်မှာအရန်လှတယ်ဘသူညာအိတ်ခွန်မလဲအရန်ကျေနပ်တော့ဆိုပြီးတော့သူမိုက်လူမှုကွန်ရက်စာမျက်နှာတပေါ်မှာရေးသားဖော်ပြထားပါဗျ။ဆယ်လီပေါ်ပရိသတ်ကြီးတို့ပြန်လည်ကူးယူတင်ဆက်ပေးလိုက်ရပါတယ်။တချိန်တုန်းကနာမည်ကြီးခဲ့တဲ့မျက်နှာတချင်းပိုင်ရှင်အစိုးရ Flying ကွယ်လွန်။တချိန်တုန်းကပရိသတ်ရဲ့ကြားထဲမှာရေးပန်းစားခဲ့တဲ့မျက်နှာတချင်းပိုင်ရှင် IMP Music Band ကအစိုးရ Flying ကပြီးခဲ့တဲ့ဒီဇင်ဘာလ4ရက်နေ့မနက်ပိုင်းကနှလုံးအဆိုးရှင်ဟားတဲ့ယောဂနဲ့ရုပ်တရက်ကွယ်လွန်သွားခဲ့လို့သိရှိရပါတယ်။အကိုဖြစ်သူနဲ့လက်တက်လိုက်တဲ့တငယ်ချင်းခေးဆက်သွင်းကိုပုံမလင်းလင်းပြောချလိုက်တဲ့တေဦးဆောင်တက်တက်ထွန်းတေဦးဆောင်တက်တက်ထွန်းကတော့အပီပင်ဆောင်တေဦးဆောင်ကြည်တဲ့တူတူကြားစကောင်တွေမှာလည်းအကောင်းဆုံးတေဦးဆောင်နေကြတာကြောင့်ပရိသတ်ရဲ့အားပေးမှုတွေကိုအပြေဝါအခိုင်အမာရရှိထားတဲ့သူလေးဖြစ်ပါတယ်။အခုတကောင်မှဆိုရင်တော့တေဦးဆောင်တက်တက်ထွန်းကအကိုဖြစ်သူနဲ့လက်တက်လိုက်တဲ့တငယ်ချင်းခေးဆက်သွင်းကိုအခုလိုမျိုးပုံမလင်းလင်းပြောချလိုက်ပါတယ်။တေဦးဆောင်တက်တက်ထွန်းကခေးနဲ့ကိုကလည်းရင်းနှီးနှီးပေါင်းချတဲ့တငယ်ချင်းတွေပါ။တို့တို့တောင်နဲ့သူကလည်းအယံပွင့်လင်းတယ်။ကိုကလည်းအလိလိုပဲဆိုတော့ overtime နဲ့လည်းပြောစရာမလိုတော့ဘူးလေ။ခေးကအနုပညာလည်းအယံအားတန်ပြီးတော့အချက်ပြုတ်လည်းတော်ပါတယ်။ကိုကိုနဲ့တွဲနေရဲကိုရောင်းမှလည်းဖြစ်တော့မယ်ဆိုတာသိရတော့သဘောကျပါတယ်။သူတို့တွဲလေးကိုကြည့်ရလဲစိတ်ချမ်းသာတယ်ဆိုပြီးတော့ပြောပြလာခဲ့ပါတယ်။ဆယ်လီပေါ်ပရိသတ်ကြီးတို့ပြန်လည်းကူးယူတင်ဆက်ပေးလိုက်ရပါတယ်။ချစ်သူရှိနေပြီဆိုပြီးတော့ပရိသတ်တွေကိုချပြလာခဲ့တဲ့တေဦးဆောင်ချူလေးတေဦးဆောင်ချူလေးကတော့အကောင်းဆုံးတေဦးဆောင်ကြတဲ့နေတဲ့လူကြားစကောင်တွေမှာလည်းအပြည့်ပြည့်ဆုံးတေဦးဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေတကယ်နဲ့အားပေးမှုတွေကိုအခိုင်အမာပြေဝရရှိထားတဲ့သူလေးဖြစ်ပါတယ်။အခုတကောင်မှဆိုရင်တော့တေဦးဆောင်ချူလေးကချစ်သူရှိနေပြီဆိုပြီးတော့ပရိသတ်တွေကိုအခုလိုမျိုးချပြလာခဲ့ပါတယ်။တေဦးဆောင်ချူလေးကတော့ချစ်ရတဲ့သူရှိနေပါပြီ။ကိုကြိုက်တဲ့တွိုင်းနဲ့ကွက်တီကြတဲ့အဖြူစင်လေးပါ။ဆက်စချင်းတွေ့ရတဲ့အချိန်နှစ်ခါပြန်ကြည့်ရတဲ့ lock လေးပါ။သူ့ဘက်ကစပြီးတော့တဝင်းတူရများပါတယ်။နှုတ်ပညာအလုံးလုံးနေရဆိုတော့ယောက်ျားတော်မြူချင်ဦးဒါပေမဲ့ရမယ်ဆိုရင်တော့သူနဲ့ပဲယူချင်တယ်ဆိုပြီးတော့ပြောပြလာခဲ့ပါတယ်ဆယ်လီပေါ်ပရိသတ်ကြီးတို့ပြန်လည်ကူးယူတင်ဆက်ပေးလိုက်ရပါတယ်ဂျင်းစော့နေတဲ့အမိုက်စားပုံလေးတွေကိုပရိသတ်တွေအတွက်ဝေမျှပေးလာခဲ့တဲ့နန်းခင်စရာဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာနန်းခင်စရာကတော့ချစ်စရာကောင်းတဲ့စကားပြောဟန်ပန်လေးနဲ့အပြုံးချစ်ချိုလေးတွေအပြင်အချိုးစားကြပြီးတော့ဆွဲဆောင်မှုရှိတဲ့ညိုအပြင်းခဏကိုကောက်ကြောင်အလှလေးတွေကိုပိုင်ဆိုင်ထားပြီးပရိသတ်ပရိသတ်ရဲ့အားပေးဝင်ရမှုတွေကိုအပြည့်အဝရရှိထားတဲ့သူလေးဖြစ်ပါတယ်။တိုင်းသူလေးဖြစ်ပြီးတော့လူတိုင်းဘက်ကိုပွင့်လင်းယူသားစွာခင်မင်ဆက်ဆံတတဲ့သူလေးဖြစ်ပါတယ်။နန်းခင်စရာကတော့မိန်းကလေးတယောက်မှရှိသင့်တဲ့အရေးအချင်းနဲ့ပြည့်စုံတဲ့အလှတွေကိုပိုင်ဆိုင်ထားသူတယောက်ဖြစ်တာကြောင့်မိန်းကလေးအများစုအားကျနှစ်သက်နေရတာလည်းဖြစ်ပါတယ်။နန်းကတော့လက်တလုံးမှအခါခါပြန်ကြည့်ချင်ရအောင်လို့ရင်ကုန်စရာအလှတရားလေးတွေနဲ့ညှို့ယူဖန်ဆာထားတဲ့ဂျင်းကပုံလေးတွေကိုပေါ်ပြထားတာကိုတွေ့ရှိရပါတယ်။ပုံရင်ကမိမိုက်လုံးတို့ပရိသတ်ကြီးတို့ပြန်လေဝေမျှပေးလိုက်ရပါတယ်ချစ်ဖို့ကောင်းတဲ့တတလေးရဲ့ဓပုံလေးတွေကိုချပြလာခဲ့တဲ့ဖေဖေနီတိုဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာတေဦးဆောင်နီတိုကတော့အမိုက်စားတေဦးဆောင်ကိုကွက်တင်နေတူတူအမျိုးမျိုးသောဇက်ကောင်တွေမှာလည်းမတူညီတဲ့တေဦးဆောင်မှုတွေနဲ့အကောင်းဆုံးတေဦးဆောင်နေကြတာကြောင့်ပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုအပြည့်အဝအခိုင်အမာရရှိထားတဲ့သူလေးဖြစ်ပါတယ်အခုတကောင်မှဆိုရင်တော့တေဦးဆောင်ဖေဖေနေတို့ကချစ်ဖို့ကောင်းတဲ့တတလေးရဲ့ဓပုံလေးတွေကိုအခုလိုမျိုးချပြလာခဲ့ပါဗါဒီဇင်ဘာလ9ရက်နေ့ကတော့တေဦးဆောင်နေတို့ရဲ့တာအုပ်လေးမွေးဖွားခဲ့တဲ့နေ့လေးဖြစ်ပါတယ်မ
ီသားစုဝင်အစ်တအနေနဲ့တာလီကဖြူဖြူပွပွချောချောမမောတာအုပ်လေးအဖြစ်နဲ့ရောက်ရှိခဲ့ပါတယ်။စရီပေါ်ပရိသတ်ကြီးတို့ပြန်လေးကူးယူတင်ဆက်ပေးလိုက်ရပါတယ်။ဒီစားနဲ့မိခိုင်ကိုမင်းနေကြပြီလားဆိုပြီးတော့တူတာအောင်နဲ့ဇုံတွဲပုံလေးတွေကိုမျှဝေဖော်ပြပေးလာခဲ့တဲ့ခွန်နေကြီးချိုပရိသတ်ကြီးရဲ့ခွန်နေကြီးချိုကတော့ပရိသတ်ရဲ့ချစ်ခင်မှုတွေကိုရရှိထားတဲ့ပရိသတ်ချစ်တော်မင်းသမီးကျော်တက်လက်လည်းဖြစ်ပါတယ်မိဘကဇလန်တွဲမှာပအဝင်တည်ဥဆောင်ခဲ့ပြီးတော့ပရိသတ်ရဲ့ချစ်ခင်မှုတွေကိုအပြည့်အဝရရှိခဲ့တဲ့သူတယောက်လည်းဖြစ်ပါတယ်ပြီးခဲ့တဲ့ဝိဘကဇလန်တွဲမှာလည်းတူတာအောင်နဲ့တွဲဖက်ညီအောင်တည်ဥဆောင်နေခဲ့တာကြောင့်ပရိသတ်တွေကဇလန်တွဲပြီးအထိကိုပရိသတ်တွေလွမ်းစွတ်တန်းတားနေခဲ့ကြပါသေးတယ်မနေ့ကတော့ခွန်နေကြီးချိုကသူ့ရဲ့လူမှုကွန်ရက်ဆာမဏေကနေပြီးတော့တေဇာတူတာအောင်နဲ့ရိုက်ကူးထားတဲ့ဇုံတွဲပုံလေးတွေကိုမျှဝေဖော်ပြပေးလာခဲ့ပါတယ်။အတူလဲတေဇာဆိုတဲ့ကောင်လေးနဲ့မိခိုင်ဆိုတဲ့ကောင်မလေးကိုမေးနေကြပြီလား။ဆိုပြီးတော့ပရိသတ်တွေကိုမေးခွန်းထုတ်လာခဲ့ပါသေးတယ်။ပရိသတ်ကြီးရဲ့မိခိုင်လေးကတော့သူကလည်းပရိသတ်တွေကိုလွမ်းနေတယ်လို့သူကိုလွမ်းနေတဲ့ပရိသတ်တွေတို့လည်းဒီပုံလေးနဲ့အလွမ်းပြပါဆိုပြီးတော့တင်ပေးလာခဲ့ရလဲဖြစ်ပါတယ်။မတော်တဆဓာရှရလေးကနေပြီးတော့ခွဲလိုက်ရတဲ့အထိကိုဖြစ်သွားတဲ့အကြောင်းပြောပြလာတဲ့တေဥဆောင်မိမိကိုကိုလက်ရှိမှာတော့တေဥဆောင်မိမိကိုကိုကအနုပညာလုပ်တွေကိုဇက်တိုက်လုပ်နေရပြီးတော့ကြော်ညာရင်းနဲ့တူတူဇလန်တွဲရိုက်ကူးနေရလည်းဖြစ်ပါတယ်။ဒီနေ့မှာတော့မိမိကိုကိုကမတော်တဆဓာရှရလေးနဲ့ခွဲလိုက်ရတဲ့အကြောင်းကိုပြောပြလာရလည်းဖြစ်ပါတယ်။မိမိကိုကိုကဘလို့လုပ်ထင်ပါလဲ။သွေးတော့မထွက်တဲ့ဓာရှရလေးကနေပြီးတော့ခွဲလိုက်ရရလို့ချစ်ရတဲ့သူတွေလည်းဂေယူဆိုင်ကြပါနော်။လက်ဓာလေးပဲရှတာပါဆိုပြီးတော့မပေါ်လိုက်ပါနဲ့။ပိုးဝင်နောက်ဆက်တွဲအတော်ထိနိုင်ရဲဆိုပြီးတော့ပြောပြလာရလည်းဖြစ်ပါတယ်။ဂီတာလေးတီးပြီးတော့တချင်းလေးချင်းနေတဲ့ပုံလေးတွေကိုဝေမျှပေးလာခဲ့တယ်။မေမီမိုတေဥဆောင်မိသမီချော်လေးမေမီမိုကတော့ပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုအခိုင်အမာပြုဝါရရှိထားတဲ့သူလေးဖြစ်တယ်လို့ပရိသတ်ရဲ့ကြားထဲမှာလည်းလူသိများအောင်မြင်လာခဲ့တဲ့သူလေးလည်းဖြစ်ပါတယ်။ကြားစရုပ်တွေကိုလည်းအကောင်ဆုံးတေဥဆောင်နိုင်ခဲ့တဲ့မိသမီချော်လေးဖြစ်တယ်။သူမကတော့မြန်မာဆက်ဆက်ဖက်ရှင်လေးတွေကိုလည်းဝတ်ဆင်တက်သူလေးဖြစ်ပြီးတော့သူမရဲ့ချစ်စရပုံလေးတွေကလည်းမြင်ရသူ့ကိုရှင်အေးစေခဲ့ပါတယ်။လက်တတော်မှာလည်းဂီတာလေးတီးပြီးတော့တချင်းလေးချင်းနေတဲ့ပုံလေးတွေကိုဝေမျှပေးလာခဲ့ပါတယ်။ပုံတိုင်းမှာလည်းမေမီမို့တယောက်အရန်ချစ်စရာကောင်းလို့ပရိသတ်ကြီးကြီးစုနိုင်စေဖို့အတွက်ပြန်လည်ဝေမျှပေးလိုက်ရပါတယ်။သမီးဖြစ်သူကိုရုပ်ဆိုးတဲ့မလှဘူးလို့ဝေဖန်ခံရလို့စိတ်မကောင်းဖြစ်နေတဲ့တယောက်ဆောင်ခိုင်သိန်းကြီး။တယောက်ဆောင်ခိုင်သိန်းကြီးကတော့အဖေဖြစ်သောတယောက်ဆောင်ချစ်တဲ့တူတူကြားစကောင်းနေမှာလည်းအကောင်ဆုံးတယောက်ဆောင်နေကြတာကြောင့်ပရိသတ်ရဲ့အားပေးမှုတွေကိုအခိုင်အမာပြုဝါရရှိတဲ့သူလေးဖြစ်ပါတယ်။တယောက်ဆောင်ခိုင်သိန်းကြီးကတော့အခုချိန်ကာလရမှာဆိုရင်လူပညာလုပ်တွေကိုရန်နာထားပြီးတော့တာရရဲ့မိသားစုပွားလေးကိုအေးအေးချမ်းချမ်းတတရားလေးဖြတ်တန်းနေပါဗျ။အခုတကောင်မှဆိုရင်တော့တေဥဆောင်ခိုင်နေကြီးကတမီးဖြစ်သူကိုရုပ်ဆိုးရမလှဘူးလို့ဝေဖန်ခံရလို့စိတ်မကောင်းဖြစ်နေတဲ့အကြောင်းအခုလိုလေးပြောပြလာခဲ့ပါဗျ။လူတကူအလှတစ်မျိုးပါ။တယောက်နဲ့တယောက်လည်းအလှခြင်းကမတူနိုင်ပါဘူးဆိုပြီးတော့ပြောပြလာရလေဖြစ်ပါတယ်။ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရစေ။အနုပညာတင်လေးကိုပေါ့ပေါ့ပါပါလေးကြည့်ကြရင်တော့ဆယ်လီပေါ့ channel ကို subscribe လေးနဲ့ကြိုးဖို့မမေ့နဲ့နော်။